မင်္ဂလာပါရှင်ကျမတို့ရှင်ကုံမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရေဘေးတင်ပြည်သူများအတွက်စေတနာရှင်ပြည်သူများမှာအလှငွေနဲ့အလှပစ္စည်းများအားပါဝင်လှူဒါန်းနိုင်ကြောင်းကြေညာတဲ့သတင်းဖြစ်ပါတယ်မြန်မာနိုင်ငံတွင်ရာခိုင်မုံတိုင်းနဲ့ဆက်ဆက်ပြီးရေဘေးများဖြစ်ပွားလျက်ရှိအောင်ရေဘေးတင်ပြည်သူများအတွက်ပါဝင်လှူဒါန်းလို့သောစေတနာရှင်ပြည်သူများအနေနဲ့အလှငွေနဲ့အလှပစ္စည်းများအားပါဝင်လှူဒါန်းနိုင်မှာကြောင်းနိုင်ငံတော်အစိုးရမှစက်တင်ဘာလ13ရက်ကကြေညာထားတယ်လို့သိရပါတယ်မိုဘိုင်းငွေပေးချေမှုစနစ်ဖြင့်လှူဒါန်းလိုပါက KBZ Pay QR Code နံပါတ် 7015740100 ဒါမှမဟုတ် QR Code ကိုစကန်ဖတ်ပြီး၎င်း Wave Money ဖြင့်လှူဒါန်းလိုပါက QR Code ကိုစကန်ဖတ်ပြီးဒါမှမဟုတ်399-3931-542နဲ့399-3931-543တို့ကိုတိုက်ရိုက်လှူဒါန်းနိုင်ကြောင်းသိရပါတယ်ဖန်များမှလှူဒါန်းလိုပါကမြန်မာစံငွေကိုမြန်မာစီးပွားရေးဖန်နေပြည်တော်တွင်ငွေစည်ရင်းအမှတ် OA011834 ကိုဖွင့်လှစ်ထားပြီးလှူဒါန်းနိုင်မဲ့ဖန်များစည်ရင်းကိုနေ့စဉ်ထုတ်သတင်းစာများတွင်ဖော်ပြထားတယ်လို့သိရပါပါတယ်ရှင်။